မင်္ဂလာပါအခုကျွန်တော်ပြန်လည်မြည့်ဝေပြီးတော့မှာကတော့မြန်မာနိုင်ငံကနေမြန်မာဖုန်းနံပါတ်နဲ့ VK account သစ်ဆက်ဖွင့်နေလေးဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ VK account သစ်ဆက်ဖွင့်တော့မယ်ဆိုလို့ရှိရင် VK software ကိုကိုယ့်ရဲ့ဖုန်းမှာအရင်ထည့်ထားပါနော်တကယ်လို့မိတ်ဆွေက Play Store ထဲမှာ download လုပ်ဆရာမတွေ့ဘူးဆိုရင် APK ပို့တဲ့ကနေလည်း download ဆွဲနေပါတယ်ဒါမှမဟုတ်အခုဒီဗီဒီယိုရဲ့ comment ကနေလည်း download ဆွဲနေပါတယ်ခင်ဗျာကိုယ့်ရဲ့ဖုန်းထဲမှာ VK software ထည့်သွင်းပြီးတော့ပြီဆိုပါစို့အခု VK software ထက်ကိုကျွန်တော်စောက်ဝင်ပါမယ်နော် Okay ဒီညကတော့ကျွန်တော်တို့မှာ VK account မရှိသေးတဲ့အတွက်အောက်ဆုံးမှာ sign up ဆိုတဲ့ဟာရှိပါမယ် sign up ကိုနှိပ်ပါမယ်ဒီညမှာ VK account သစ်ဆက်ဖွင့်ရမိမိအသုံးပြုချင်တဲ့ဖုန်းနံပါတ်ကိုရေးလိုက်ပါနော်ရေးပြီးတော့ပြီဆိုရင် continue ဆိုတဲ့ဟာနဲ့ဆက်သွားလိုက်ပါ Okay ဒါကတော့ကိုနံပါတ်ရိုက်ထည့်ရမယ့်နေရာဖြစ်ပါတယ်အတီးပြုတ်ကိုတွေအခုနောက်ပိုင်း SMS နဲ့ပို့မလာတော့တာကိုမိတ်ဆွေတို့သိထားစီချင်ပါတယ်ကျွန်တော်တို့အတီးပြုတ်ကိုတွေကိုမြန်မာတွားရနိုင်မလဲဆိုရင်ဖုန်းခေါ်တစ်ခုဝင်လာပြီးတော့အဲဖုန်းနံပါတ်နောက်ဆုံးလေးလုံးကအတီးပြုတ်ကိုတွေဖြစ်ပါတယ်ဟုတ်ပြီဖုန်းဆက်ဝင်လာပြီနော်အခုဒီကောင်ရဲ့အတီးပြုတ်ကိုကတော့0521ဖြစ်ပါတယ်အဲ့ဒါကိုကြည့်ပြီးတော့အောက်မှာရေးထည့်လိုက်ပါနော်ရေးထည့်ပြီးသူ့အလိုလိုနဲ့ဆက်သွားပါမယ်ဒီညမှာကိုတချင်တဲ့နာမည်ကိုရေးလိုက်ပါပြီးတော့ကိုမင်းနဲ့မှာကိုအခုကျွန်တော်ရေးတယ်လို့မျိုးနဲ့ရေးပြပါနော်ပြီးရင်အောက်ဆုံးဟာကတော့ကိုကယောက်ျားလားမိန်းကလေးလားယောက်ျားဆိုရင် male ကိုရွေးပါမိန်းကလေးဆိုရင် female ရွေးပါနော် Okay ဒီညမှာ password မှာကြာတော့အစဆက်လုံးအကြီးကြီးပြီးနောက်ဆုံးမှာကိုစိတ်တဲ့နံပါတ်ရေးထည့်ပါနော်Okay ကျွန်တော်တို့ VK account တစ်ခုတော့ရက်တော့ပါပြီအားလုံးပဲရှင်းပြကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ဗီဒီယိုတွေမှာကျွန်တော်တို့ပြန်တွေ့ကြမယ်နော်